ကြောင့်လူတွေကယုံရခက်တဲ့မြေခွေးကိုစိတ်သက်တည်များလူတိုင်းကိုမပြောပါမိအစ်တဲ့မှာပတ်သက်မိအဖက်လို့တဲ့ယောဂဖြစ်တတ်တဲ့တာရောက်နားလည်းမှုကငွေခွေးဝရတဲ့ဒီကကြီးမှာရှာလို့မင်းလိုအပ်ချင်းခေါ်လိုက်တာရေးကြောင့်ပြချင်တဲ့သူတို့မအားလို့မင်းကတော့ရှင်ပတ်ချင်းနဲ့ပေါင်းခဲ့လေတော်ပြန်ရှိရတဲ့ယောစီကိုကောင်းတဲ့ထဲထားလေပြန်မရတဲ့ခင်မင်းမှုကစိမ့်ဆန်သွားတာများတချို့တွေကကောင်းကြတယ်တချို့တ
yame chantan lo ne bwa khi le me chou za ba tin ge che ye chain chain ma om mi mu pan nai ga me shi ma ye si ko yau lo la ma ba no jo do re da na chin mu mya la de kin me mu pe de ka sa bai no kaung ya me pe sa mu re yo ne about them love chanane mengo upikare you like me the engine.